지나가 왜 나한테 그냥 누가 너 난로롱이 말해요. 지나가 지금 비용은 시키냐고. 지금 비용은 왜? 우나카가 지금 비로로 랑크에 로베 지나 뛰게라고. 그래서 지나가 지금 비로 랑크에 자리 나와봐이마. 언제다야 지나 우두야 연이네. 연이면 그래도 그거 지나. 사사 강도 강도 지나 지금 비케라를 시에. 비메나네 매연에 오메나네 자이바도 그래서 지나 너무 안 비오케라. 그래서 뭐? 아롱의 짝 뒤에 다 아메다 판디투 소라리네 표비 왕고 어, 엄연사가 로 진호의 도와 도와요라고 하나? 맞다 이렇게 보고. 지금 제가 겨울에 진호가 빌로 지내요 겨울아 뭐. 다들 진호의 때 몸을 쓰지 않나 이네 도와래야 맞다야 돼. 맨날 겨울에 끼사가 맞다 겨울에 진호가 뭐 네만이야 그러네. 진호가 뒤 맨날 겨울에 끼사가 진호가 뭐 이제 한번 뛰고 한번 뛰면은 진호가 승진이 되면 되나? 다음에 아메리카 가디 스타메콜라오 스타메콜라오 다음에 그 차크 스타리죠 미얀 피타루 해나보나 테네테마 저노아레 미레메 미피 바오 저노 로네 저노 그마 나르고아 에야 다니자로 호라 소주다니 그로 콘사라로 미나 야오메 보 바블로레 저노 로 미나지 바블로레 뭐 아세메디 자로 레 도아니 아세메디 니로 미야로 보나 바장 바장 호라로 저노 미비바오 저노네 레다 마사인 보나 မမေဘူးမမေတော့သူကနာပြောင်းမှာဆိုကျွန်တော်ပြောလိုက်တယ်ငါဦးလို့ဒီကောင်နှစ်တည်းကြာနေတွေ့လိုက်မှာဒီလိုဖြစ်ကြတာလေတိုင်ပြင်းလေးလောက်ကြပါအောင်ပေါ့နော်ဟိုနှိမ့်ကြပါအောင်ဟိုနှိမ့်ရဲတဲ့ဟိုအစင်မပြေဘူးပေါ့နော်နှိမ့်ရဲတဲ့အစင်မပြေဘူးရဟိုအဲ့ဆိုရင်ဟိုကျွန်တော်ကပြောပြီးပြီးလားပေါ့နော်ကျွန်တော်ဒရိုက်တာကိုပြောထားပြီးပြီးတဲ့သုံးကတိတိပေါ်ပြောတာပေါ့နော်ဒရိုက်တာကို သုံးကတိတိပေါ်ပြောတယ်ဆိုတော့အဲ့ဆိုရင်လည်းဟိုတေချာသွားပြီးဒီမှာခင်တာပေါ့အဲ့လိုဆိုတော့ဟိုမင်းသားလည်းကျွန်တော်တွေကတိုင်အခြေစံမရှိဘူးပေါ့နော်ကျွန်တော်ကိုသူ့တွေကိုစဝယ်ခဲကလို့ဒရိုက်တာကနေပြီးတော့ကျွန်တော်ဒီဆက်သွယ်လာတယ်ပြီးတော့ပရိုဂျူဆာနဲ့ချိန်ပြီးတယ်ဒါကျွန်တော်တို့ဒီဆက်လက်နေကိုရောင်းကျွန်တော်ရောင်းခဲ့အောင်နော်ရောင်းခဲ့တယ်ရောင်းတဲ့ခါမှာလည်းအခုမှမင်းသားပြောင
ီးဆိုတဲ့အတွက်ကိုကျွန်တော်တာဝန်ကဒါပြီးသွားပြီ။ဇန်နဲ့ထုတ်လို့ရပိုင်းမင်းသားပြောင်းတဲ့ကိစ္စကလည်းကြာတော့ကျွန်တော်လည်းမပတ်သက်ဘူးနော်။ကျွန်တော်လည်းလုပ်ပိုင်ခွင့်ရှိပြီပေါ့။အဲကျွန်တော်ပြောတော့မင်းသားဆေးမဲ့ဆိုတဲ့ကိစ္စနဲ့ပတ်သက်လို့အားလုံးကပြောပြီးပြီးဟောအကုန်လုံး driver ကိုပြောပြီးပြီးဆိုတော့ဟောကျွန်တော်ကလည်းတိလောက်ပြီးထင်တာပေါ့နော်။ကျွန်တော်လည်းတိလောက်ပြီးထင်တယ်အဲ့ဒီအတွက်ကြောင့်ကိုကျွန်တော်ပြောတယ်အမြတ်သားဆက်လံကိုအသေးချိုက်ဖို့ဆိုရင်မင်းသားတယောက်ထပ်လို့ရတယ်ကျွန်တော်မင်းသားတယောက်ထပ်လို့တဲ့အတွက်ကိုဘသူ့ကိုများအကြံပြုချင်တယ်ပေါ့အဲ့လိုမေးတာပေါ့နော်ကျွန်တော်ကလည်းကျွန်တော်တို့သူကဒီအဖွဲ့မင်းသားနေနဲ့အမရိုက်ဖြစ်တော့ဘူးဆိုရင်ကျွန်တော်တို့သူကရင်သွားမှာဆိုတဲ့အတွက်ကိုကျွန်တော်ကဟောမင်းသားနေနဲ့မရိုက်ဖြစ်တော့ဘူးသဘောတူညီစွာနဲ့လမ်းခွဲလိုက်တယ်ဘာညာအဲ့လိုသဘောတူညီစွာနဲ့လမ်းခွဲတယ်လို့ပဲကျွန်တော်ထင်တာဘာလို့လဲဆိုတော့ driver ကိုပြောပြီးဆိုတဲ့အတွက်ကိုကျွန်တော်လည်း driver ကိုမေးတယ်မေးတော့လည်းဟို driver ကလည်းအဲ့လိုတော့ပြောတယ်ပေါ့နော်အဲ့လိုတော့ပြောတယ်ဒါပေမဲ့ဟိုတိတိကျကျတော့မသိသေးဘူးပေါ့အဲ့လိုတော့ပြောတယ်ကျွန်တော်အဲ့ဒီမှာကျွန်တော်ကဟိုမင်းသားရွေးမဲ့ဆိုရင်ပေါ့ဟိုအမေသာလည်းဆက်မရဖြစ်တော့ဘူးဆိုတော့ရက်နေတာလည်းကြာပြီဆိုတော့မင်းသားရွေးမဲ့ဆိုရင်ကျွန်တော်တွေးထားတာတော့ရှိတာပေါ့နော်အဲမင်းသားထုံးဖို့လည်းဆိုရင်တော့ live ထပ်မယ်လို့ထင်တယ်ဆိုတော့ကျွန်တော်အကြံပေးလိုက်တာဟိုမင်းသားရွေးတဲ့ကိစ္စကအခုကဟိုပြဿနာတွေပြောနေတာပေါ့နော်အဲ side ဖြစ်တာကမင်းသားကိုဘာကြောင့်ဆိုင်တာလဲဘလို့ဆိုတော့ဟိုကျွန်တော်အနေနဲ့အဲကကျွန်တော်စာရေးတဲ့ရုပ်ရှင်ရိုက်ဒီဘိုင်းမှာကျွန်တော်ဘာမှဝင်မစတော့ခဲ့ခဲ့အခုချိန်ဟိုကျွန်တော်ကြောင့်မင်းသားဆိုင်တာဆိုတော့ဒါလုံးလုံးယူမှားနေတာပေါ့ဟိုကျွန်တော်ကအကြံပေးရုံနဲ့ရှိတာပေါ့အကြံပေးတဲ့ဆိုတာလည်းနှုတ်ဦးနှစ်ပေါ့နှုတ်ဦးနှစ်ခါကအစီအစဉ်ပြေတော့လို့လမ်းခွဲတယ်လို့ပဲကျွန်တော်သိခဲ့တာပေါ့အဲ့တော့ကျွန်တော်လည်းထဲထဲဝင်မရှိဘူးဂျန်ကိုတော့ကျွန်တော်ကဟိုတက်လာနေကိုတစ်ခါကျွန်တော်ရောက်ပြေပေါ့အဲ့တော့ကြောင့်ကျွန်တော်ကအစီအစဉ်ပြေလို့လမ်းခွဲကြတဲ့နောက်ပိုင်းမှာအောင်သက်သာရကျွန်တော်တို့သူရရက်နေမယ်ရက်နေမယ်ဆိုတော့အတွက်ကိုကျွန်တော်ကတခြားသက်ကောင်တစ်ကောင်ကိုကျွန်တော်အကြံပေးခဲ့တာပဲရှိရဲဟိုဒီမင်းသားနဲ့မရိုက်နဲ့ဟိုမင်းသားနဲ့ရိုက်ပါဆိုတော့ကျွန်တော်လုံးဝမပြောခဲ့ပါဘူးဒီစကားကပေါ့နော်တနိုင်နဲ့စရိုက်မယ်ဆိုတော့ကျွန်တော်ကသူ့ပုံလေးတင်ပြီးတော့အောင်သက်သာနေရာမှာရိုက်ကူပါပေါ့နော်ဒီမင်းသားနဲ့ရိုက်မယ်ဆိုတော့တပတ်တူတော်တော်များများကသဘောမကျကြဘူးအဲ့လို့တော့
ဟိုဝတ္ထုထဲမှာပါတဲ့ဟိုသူမြင်လက္ခဏာနဲ့ဟိုစိတ်နိုင်တဲ့ပုံစံနဲ့အဲငယ်လွဲလွဲမှုတွေရှိတယ်ဆိုပြီးတော့ဝေဖန်ကြတာရှိတယ်ဒါပေမဲ့ဟိုကျွန်တော်ကဘာလို့ဝန်းရံခဲ့လဲဆိုတော့အောင်မြတ်တာကိုအားပေးတဲ့သူဆိုရင်စနေကိုလည်းအားပေးကြပါသူ့ရဲ့ဖန်တီးမှုကိုသူ့ရဲ့ကြိုးစားမှုကိုအတိအမှန်ပြုပေးကြပါဆိုပြီးတော့ကျွန်တော်ဝန်းရံခဲ့တယ်ဒါတွေကိုလည်းကျွန်တော်စာဖတ်တဲ့သူဆိုရင်သိပါလိမ့်မယ်ဒါကျွန်တော်ဒီ post လေးတောင်ကျွန်တော်လုံခဲ့တဲ့သုံးလေးချက်ကတော့ကျွန်တော်မှ memory ပြန်သက်လာသေးတော့ဘောနော်အဲဒါကျွန်တော်ဘာလို့ဆိုတော့ကျွန်တော်ကစာရေးသူကျွန်တော်စာရေးသူဆိုတဲ့အတွက်ကျွန်တော်စက်ကောင်ကိုရိုက်တဲ့လူတိုင်းကိုကျွန်တော်ကပညာပေးရမှာကျွန်တော်ရဲ့တာဝန်ပေါ့နော်။ကျန်တဲ့အပိုင်းကတော့ကျွန်တော်တာဝန်မဟုတ်ဘူး။ကျွန်တော်ပေမင်းသားနဲ့ပဲရိုက်ရကျွန်တော်ကပညာပေးရမှာ။ဒါတော့ကျွန်တော်တာဝန်လို့ကျွန်တော်ထင်ပါတယ်ဟုတ်။စေနိုင်နဲ့လည်းအောင်မြတ်တာနဲ့မလိုက်ဖက်လို့မဟုတ်ဘူး။လိုက်ဖက်တယ်ပေါ့နော်။သူရဲ့ကြိုးစားမှုအားထုတ်မှုကလည်းကောင်းမွန်ခဲ့အောင်ဆက်ပြီးတော့ဒါမင်းသားအခုကလုံးဝအိုတီပိုထုံးဖို့ဖြစ်သွားပြီဆိုတာတော့ဒါ confirm ဖြစ်သွားပြီလားဆိုတာပြောကိုတော့ကိုဖြစ်သွားပြီလို့တော့ကျွန်တော်သိရတယ်ပေါ့နော်ဘာလို့ဒီတခြားကိစ္စတွေကြတော့အတီးပြုတာတွေပါတယ်ကြတော့ကျွန်တော်လည်းမသိဘူးပေါ့နော်ဒါကတော့ပူဇော်ဘက်ကလုပ်တဲ့အပိုင်းဆိုတော့လေဟောကျွန်တော်သိတာတော့ကိုတော့ကိုနဲ့ရိုက်မယ်လို့ပဲသိထားတာပါကိုထုကိုနဲ့ကြတော့ဒါဘလောက်တောင်ရောအဲဘယ်လိုမျိုးတွေထဲကြမယ်လို့အကိုထင်လဲကိုထုပုံခေါ်ရတူတရားဟိုဒါကတော့ဟိုသူ့ရဲ့စူးစမ်းမှုပုံမူတည်သွားပြီပေါ့နော်ဒါလည်းဟိုကျွန်တော်အနေနဲ့မပြောအခုချိန်မှာတော့မပြောလို့ဒီပါတကယ်လို့သူ့ရဲ့ဟို character အပိုင်းပေါ့သူ့ရဲ့သရုပ်ဆောင်အပိုင်းကိုရှိပြီးတော့ကောင်းရင်ကောင်းတယ်မကောင်းမကောင်းဆိုတာတော့ဒါကတော့ဟိုရုပ်ရှင်ဖတ်လာတဲ့ခါကျမှပဲသုံးဖြတ်လို့ရမှာပေါ့ဒါအောင်မြတ်သားကိုအစကနေပုံဖော်မှာလားအခုရဲ့ကျန်ရှိနေတဲ့ဇလန်းတွေကိုဆက်ပြီးပုံဖော်သွားမှာလားဆိုတာဘယ်လိုပြောပြပါဦးကျွန်တော်အောင်မြတ်တာဘုထုကိုအတွဲစ်အတွဲနှစ်ဆိုတော့ကျွန်တော်ဖွဲ့ရေးထားတယ်အတွဲနှစ်ရဲ့အစမှာအတွဲနှစ်ရဲ့အစမှာကျွန်တော်အောင်မြတ်တာကပြီးတော့ပြန်ဝင်လာတဲ့အခါမှာသူ့ရဲ့ဟိုပုံသဏ္ဍာန်ကအသက်40ဝန်းကျင်အရွယ်ကြောင်းလဲသွားတဲ့ပုံစံမျိုးကျွန်တော်ရေးထားတယ်ခင်ဗျဆိုတော့ဒါအကိုထုတ်ကုန်ကြတော့အကိုကအရင်ကဒါအောင်မြတ်တာကိုစပြီးတော့ပုံဖော်ကလေးကသူ့ကိုတမ်းပြီးမြင်ခဲ့ရလားအကိုရဲ့ဒီအောင်မြတ်တာစရုပ်ကဘသူ့ကိုပုံဖော်ထားလဲကျွန်တော်စရည်တဲ့အချိန်မှာကိုတုံးကိုဆိုတာကျွန်တော်မသိဘူးကျွန်တော်မသိခဲ့ဘူးဒါပေမဲ့ဟိုကျွန်တော်စိတ်ကူးထဲမှာသဘောကျသောပုံစံလေးကျွန်တော်ပုံဖော်ထားတာပေါ့ဟုတ်ဘယ်ဟာကိုကျွန်တော်ကြည့်ပြီးတော့ပုံဖော်လဲဆိုကျွန်တော်ဆရာကြီးမင်းတွေခါစာပလေးမင်းအောင်စာပလေးမင်းအောင်ပုံတန်းဒီကျွန်တော်အဲ့ဒီဝတ္ထုတွေအရင်ဆိုင်တာအဲ့ဒါဆိုတော့သူအဲ့ဒီဇက်ကောင်တွေရဲ့အသွင်ပြေကိုအတန်းငယ်ရှိပြီးတော့ကိုလိုကိုစိတ်ထဲမှာသဘောကျတဲ့ဟိုကာရက်တာဟိုပုံစံလေးတွေကိုထည့်သွင်းပြီးတော့ကျွန်တော်ဖန်တီးထားတာဖြစ်ပါတော့တကယ်လို့ဒါကမင်းသားချိမ့်မယ်ဆိုလို့ရှိရင်ဝတ္ထုဖန်တီးရဲ့သူတယောက်အနေနဲ့အစတည်းကအမင်းသားကိုပဲရွေးချယ်တဲ့နဲ့ဒါသူတို့ဆော်ကားလိုက်တဲ့သဘောမျိုးခံစားရတဲ့ဆိုတဲ့ပုံမှာအခုဘာပြန်ပြောချင်လဲတော်ကားလိုက်တယ်ဆိုတာတော့အမှန်တမ်းပြောရင်တော့ကျွန်တော်ကဒီဝတ္ထုကိုလုံခဲ့တဲ့တစ်နှစ်လောက်ကရောင်းထားပြီးသားကျွန်တော်ပရိုဒူဆာကိုရောင်းထားပြီးသားဟိုမင်းသားကိုအရင်ကကြတော့ရိုက်တာကနေပြီးတော့စနိုင်ကိုရွေးချယ်ခဲ့တယ်ရွေးချယ်ခဲ့တဲ့အတွက်ကိုကျွန်တော်ကဝန်ခံပေးခဲ့အခုကာလာအခုချိန်ကျတော့ကိုစနိုင်တော့မရိုက်တော့ဘူးပေါ့နော်စနိုင်တော့မရိုက်တော့ဘူးမရိုက်တော့ဘူးဆိုပြီးတော့ကျွန်တော်သိရတဲ့အတွက်ဟောကျွန်တော်ကဘယ်ဈေးကောင်လဲဆိုကိုလိုက်ထပ်ပါတယ်ဆိုတော့အကြံပေးခဲ့တာရှိတယ်ဟောတော်ကားလိုစိတ်တော့မရှိခဲ့ပါဘူးအဲ့လိုအတွေးမျိုးလည်းမရှိပါဘူးဟောကျောဒါအကောဒါစဖက်ရတာကြိုက်တဲ့ပြိသက်တွေအရချို့ကအရင်ပိုစဖက်ရတာပိုကြိုက်တယ်ချို့ကြလည်းရုပ်ရှင်ကြည့်ရတာပိုကြိုက်တဲ့ပြိသက်တွေအဲ့နှစ်ခုအပေါ်မှာအကောဘယ်ဟာလေးရောဘယ်လိုလေးပြန်ကြားရလဲအကိုရဲ့ဝတ္ထုလေးနဲ့ပတ်သက်ပြီးဟောစဖက်တဲ့သူတွေကတော့စိတ်ကူးထဲမှာပုံဖော်ပြီးတော့အတွေးကိုပုံဖော်ကြတာပေါ့နော်ဟိုရုပ်ရှင်ကြည့်တဲ့လူတွေကြတော့လေဟိုစနေနေ့ကျတော့အလုံးကအသားကျနေပေါ့ဒီဟိုဘက်ပြိတ္တဒီဘက်ပြိတ္တညာဘက်မှာကျတော့ကျွန်တော်လည်းထွေထွေထူးတော့မပြောလို့ပါဘူးနော်ဟိုအကောင်းဆုံးကတော့ဟိုဘယ်လိုပြောမလဲကျွန်တော်တို့ကိုယ်သဘောကျတဲ့ပုံစံမျိုးအားပေးတာအားပေးသိချင်တာပေါ့ဟုတ်